ငယ်ချင်းလေးတို့ကိုဒီတစ်ခါအရန်လှတဲ့နေရာလေးတစ်နေရာခေါ်သွားပေးမယ်နော်သူကလည်းသဘာဝထဲမှာဖြစ်တည်ထားတဲ့နေရာလေးပါပဲမြေကြီးတွေနဲ့သဲတွေနဲ့ရောပြီးတော့မိုးရေတိုက်စားတယ်လေတိုက်စားတာကြောင့်လို့ဖြစ်ပေါ်လာတဲ့သဏ္ဍာန်တွေကထူးထူးဆန်းဆန်းကြီးတွေပေါ့နော်သူကလည်းအထင်ကရနေရာတစ်ခုဖြစ်ထင်ရှားပါတယ်ပြင်သစ်ရဲ့တောင်ပိုင်းပြင်သစ်နဲ့စပိန်နဲ့သွားတဲ့လမ်းကြောင်းပေါ်မှာတည်ရှိတယ်ပေါ့နော်နယ်စပ်လေးမှာပေါ့ကတ်တလုံးလို့လည်းခေါ်တယ်သူကတော့ဘာသာစကားတစ်မျိုးပြောတယ်ပေါ့လေစပိန်စကားလည်းမဟုတ်ပြင်သစ်စကားလည်းမဟုတ်ဒါပေမဲ့ဒါပြင်သစ်နယ်ထဲမှာပဲရှိတာပါသူတို့ကတော့ကတ်တလွန်ဒေသလို့ခေါ်တယ်ပေါ့နော်အခုရောက်ရှိမြင်ရတဲ့နေရာကတော့တကယ်ကိုထူးထူးဆန်းဆန်းပဲအချွန်လေးတွေနဲ့သဲလေးတွေရဲ့ဖြစ်တည်မှုပါလေသဲကြောက်သားတော့မဟုတ်သေးဘူးအဲ့သဲတွေရဲ့တိုက်စားမှုရေတိုက်စားမှုလေတိုက်စားမှုပေါ့နော်အဲ့ဒီဖြစ်ပေါ်လာတဲ့သဏ္ဍာန်လေးတွေကတကယ်ထူးထူးဆန်းဆန်းလေးတွေပဲဇေဒီလိုချွန်လေးတွေရောပြီးကြလို့ရှိရင်အဝေးရကြည့်ရင်နတ်ဥကောင်းသဏ္ဍာန်တွေရောနောက်ပြီးတော့လက်ညှိုးလေးတွေထောင်နေသလိုရောပုံသဏ္ဍာန်လေးတွေကိုမျိုးစုံနဲ့သူကတည်ရှိနေတာပေါ့နော်ဒါလွန်ခဲ့တဲ့9 သန်းလောက်ကလေးကဖြစ်တည်နေတဲ့ဟာလို့သူတို့ပြောကြတယ်ပေါ့နော်ပြီးကြလို့ရှိရင်အရင်တော့ကတော့ဒါကိုသူကလူတွေလေခွင့်မပေးဘူးအခုနောက်ပိုင်းမှာသူကအဲ့ဒီဂျားတွေထဲမှာဝင်ပြီးသေးတွေကိုကိုယူပြီးတော့မှလမ်းကြောင်းလေးတွေလုပ်ပြီးတော့အခုလူဝင်လေလို့ရတယ်ပေါ့နော်တချို့ကတော့တင်စားကြတာကတော့အမေရိကမှာရှိတဲ့ကညွန်နေနဲ့တူတယ်ပေါ့နော်ဒါပေမဲ့လို့ဒါကတော့အသေးစားလေးပါပဲလေပတ်လို့ကောင်းတယ်တကယ်ကိုထူးထူးဆန်းဆန်းတွေကိုမြင်ခဲ့ရတယ်တဘာဝကြီးရဲ့ဖြစ်တည်မှုကလေတကယ်ထူးဆန်းတယ်အပေါ်မှာဆိုလို့ရှိရင်တချို့ကြောက်တောင်နေဆိုလို့ရှိရင်မီတာ10မီတာဆိုတော့ပေ30လောက်ထိအောင်ကိုမြင့်မားတယ်ပေါ့နော်သူကထိပ်ပေါ်မှာအဲ့လိုမှုသဏ္ဍာန်လိုမျိုးခေါင်းပုံသဏ္ဍာန်မျိုးတွေတည်ရှိနေတာပေါ့နော်ကိုသွားရောက်တဲ့အချိန်ကတော့အခုလိုမျိုးစောင်းနှင်းဖြစ်တဲ့အတွက်ရာသီဥတုကအရန်ကြီးတော့မသားရလှဘူးလေတွေတိုက်တယ်ဒါပေမဲ့ပန်းလေးတွေကတော့စပြီးတော့ပွင့်နေပြီဘယ်လိုခေါ်မလို့လူသူနေပါသေးတယ်ပေါ့နော် tourist တွေတိတ်မလာသေးဘူးပေါ့လေလောလောဆယ်တော့ကိုတွေကတော့ကြည့်ခဲ့ရတာအရန်တန်တယ်9 ယူရိုပေးရပါတယ်ဝင်ကြီးကတော့ဒါပေမဲ့ကြည့်ရတဲ့သဘာဝရဲ့နှစ်ပေါင်းများစွာဖြစ်တည်လာတဲ့အလှတရားတွေကြည့်ရတာပေးဆက်ရတာနဲ့တန်တယ်ပေါ့နော်ရမ်းကြိုက်ပါတယ်ဒီနေရာလေးကတော့တငယ်ချင်းတို့လည်းကြိုက်မယ်ထင်ပါတယ်နော်သဘာဝအလှတရားတွေရှိတဲ့နေရာလေးကျေးဇူးပါ